လူကြီးနဲ့ကျွန်တော်နဲ့မာကြီးနဲ့ကလေကျွန်တော်တို့ပုတ်ပါသွားတယ်ညောက်တွေကျွေးကြတာအဲ့တော့မန်နဲ့ဥကပြင်းလေးသွားပြီဆိုတော့ညနေဆောင်ဆိုကျွန်တော်ရှူတင်စောကြီးတင်းရင်လာတယ်အနေတိုင်းမှာပဲကျွန်တော်ကကိုယ်ရေးလိုက်ကျွေးကြတာညနေဆိုတာတိုက်ကျွေးကြတာကျွန်တော်ကားတစ်ခုလုံးမပြည့်စော်နေနဲ့မမရွတ်တော့ပို့ငူတာမမကြီးอ่ะအဲ့ဒါကိုယ်တို့မေးရကြည့်ပါအောင်ဆိုအာငူပြီးရဟုတ်တယ်အာပြောတယ်ဥတင်ဆန်တော်မှာအဲ့လိုစိတ်မကောင်းစရာပို့သေးဘူးညကြရင်မပို့နဲ့တဲ့သူကငူပြီးအိတ်မပြောတော့တချုပ်ချုပ်နဲ့ငူနေအဲ့လိုဒီရပိုင်းလို့အခုတိုက်တာပေါ့ရုပ်ရှင်ဒါဇလန်တွေရိုက် daily ရိုက်တာရယ်ကျွန်တော်ဘာမှတချင်းဆိုတာရယ်တော့လူမယ်ပေါ့ဒီရပိုင်းတော့ပတ်စံမတောင်းနဲ့ကဘာကြီးမှလာပြီးတော့မိတင်းပြီးတော့နေထိုင်ကြတယ်ခဏဧည့်သည်တွေပါပဲအဲ့ခါမှာเนาะဒီကလေးတွေအတွက်လဲကျွန်တော်ကအစာရည်စာလေးတွေယူသွားတယ်သူတို့မှလူကြီးမှစားပါတယ်အဲ့တော့ဟိုဥမာချစ်တဲ့သူရှိလို့မချစ်တဲ့သူလည်းရှိပါတယ်အဲ့တော့ဒီကလေးတွေကရေကလည်းကြီးနေပါဘူးလူကရိုက်ထုတ်လိုက်ဒီလူကရိုက်ထုတ်လိုက်ဂျားလည်းမှရက်ကန်ရက်လက်ပြီးဒီမှာကိုယ်တို့မေငိုတော့မှကျွန်တော်ပြောခဏအဲ့တော့ဟိုတနည်းတက်လာလေစားချင်လို့လေသူ့မှာလက်လေးတောင်းပြီးတော့တရားသမီးတို့တွေအဲ့မှာချတာတဲ့နေရာမှာသူကသွားတန်းစီနေတာအကောင်နဲ့အဲ့ဒါကိုကျွေးစေချင်လို့ဆိုတော့တကယ်ကျွေးတဲ့ကောင်မှလည်းပြောလိုက်ပါတယ်သမီးရလေဝမ်းတောင်းပါတယ်ကျေတော့ဝမ်းတောင်းမတော်ဘူးစားရင်လို့လေတောင်းလေးလေးနဲ့စိုက်လာတော့တွေ့တယ်မှာသူကရေတွေကနေပြီးတော့ဟိုတစ်ပင်လေးတွေဂျုံလေးတွေပေါ်ကနေစင်းလာပြီးတော့မှရေတွေကနေပြီးတော့အစာလေးတွေလန်တောင်းပါလေးပေါ်မှာကျွေးတကယ်ကျွေးတဲ့လူတွေလည်းတကယ်ကျေးဇူးတင်ပါတယ်နော်ကျွန်တော်လည်းအဟိုဒီနေ့အဲ့ဒီဟာကျွေးတယ်ဆိုတော့အမအလို့ကျွန်တော်လည်းတိတ်လေအများကြီးတော့မရှိဘူးအမနမဟိုပါပေါ့ဘယ်လိုလဲနှစ်တောင်းလောက်လူတာဒါပေမဲ့သုံးညတစ်လုံးပို့သွားတာဒါပေမဲ့အမအပေါ်တော့ဖိုက်လာအဲ့နဲ့အော်ဒါကိုလူပြီးတော့မှအဲ့သုံးညတစ်လုံးပို့နေမှန်းပြီးတော့မှအော်နောက်တော့မှအော်ဒါလူတဲ့ဒီလောက်ထိဒါကိုပြီးရဆိုတော့ထပ်ထားလိုက်ပါတော့လေအဲ့အဲ့လိုမျိုးပေါ့မိပကြီးပြောတယ်တကယ်မိပကြီးပြန်တောင်းတာကိုပြစ်နေအောင်မယ်သုံးညတစ်လုံးပို့တယ်ဆိုပြပြနော်အဲ့လိုပြရလေရှိသေးတယ်နော်စဉ်းညနေမကတော့စဉ်းတော့ရောထွက်လက်ခံရလူကြီးနဲ့ကျွန်တော်နဲ့မာကြီးနဲ့ကလေကျွန်တော်တို့ပုတ်ပါသွားတယ်ညောက်တွေကျွေးကြတာအဲ့တော့မန်နဲ့ဥကပြင်းလေးသွားပြီဆိုတော့ညနေဆောင်ဆိုကျွန်တော်ရှူတင်စောကြီးတင်းရင်လာတယ်အနေတိုင်းမှာပဲကျွန်တော်ကကိုယ်ရေးစေးလိုက်ကျွေးကြတာညနေဆိုတာတိုက်ကျွေးကြတာကျွန်တော်ကားတစ်ခုလုံးမပြည့်စော်နေနဲ့အတက်နဲ့ရေးပြီးတော့သွားတယ်ဟုတ်တယ်ကလေးနဲ့ညိုညားမှာကိုပြီးသွားဘူးမလွယ်ဘူးတကယ်ပါကျွန်တော်တို့မသွားနိုင်ကိုကသွားပြီးလိုက်သွားရင်တော့ကိုဒုက္ခပင်နေလို့ဖြစ်နေမှာတင်းသွားပြီးတော့လေကိုဒီကားကတဲ့အပြူရရဲ့လက်တွဲရတယ်အလုပ်ကြီးရှုပ်တယ်ကိုကမနိုင်ဘူးမခိုင်နေဝင်တော့မလုပ်နိုင်ဘူးလုံးလုံးသေးနိုင်တယ်နော်တပည့်ရနော်အဲ့တော့အင်မန်နဲ့မခိုင်တာအဲ့ကြောင့်မခိုင်ကြတော့ကိုကကြရဆိုတော့လုံနိုင်တော့ကိုကမလုံနိုင်တော့ဆိုတော့နေမကောင်းပါလားဆိုတော့အဲ့တော့ဒီဘက်ကနေပြီးတော့နိုင်တဲ့ငွေအားနဲ့ပဲအလူခံပေးတယ်ဒီတငယ်ချင်းရှိကဓမြတိုက်တယ်ဦးလေးရဲ့ဒေါ်ရီရှိကအတင်းအလူခံတယ်ဆိုတော့မတရားအလူခံအဲ့လိုနှမျိုးသုံးမျိုးရှိတာပါလားဓမြတိုက်တယ်လို့အလူခံအဲ့လိုလူခံပြီးတော့မှတော်ညသူဆက်ပြီးမှဒီတော့ဒီမှာဘုန်းကြီးကလူတယ်လို့ပြောတယ်ဒါလေးကိုမာတီဗီတသိန်းလောက်ပေးလိုက်ပါအဲ့လိုညတိုက်ပြီးလူခံဦးလေးတငယ်ချင်းတွေဒီပါမှရှိတဲ့တငယ်ချင်းတွေဒီရပိုင်းလို့အခုတိုက်တာပေါ့ရုပ်ရှင်ဒါဇလန်တွေရိုက် daily ရိုက်တာရယ်ကျွန်တော်ဘာမှတချင်းဆိုတာရယ်တော့လူမယ်ပေါ့ဒီရပိုင်းတော့ပတ်စံမတောင်းနဲ့အဲ့အများကြီးမရပါဘူးကျွန်တော်တရက်မှ3သိန်းရတယ်ဘာဆိုမှ9သိန်းဒါပေမဲ့ဒီဂျားရဲရတဲ့ဒီကိုဘာမှမဟုတ်တဲ့ပတ်စံလေးနဲ့လည်းတချို့စုပ်ပြောင်းတော့အဲတချို့နေရာလေးပေးတယ်သူသွားဆိုရင်တချင်းသွားကုဆိုရင်လည်းအလူဝေးရထည့်ရတယ်အဲ့လိုမျိုးထည့်ပြီးတော့သွားပြီမမရွတ်တော့ပို့ငူတာမမကြီးอ่ะအဲ့ဒါခွေတို့အမေရကြည့်ပါအောင်ဆိုအာငူပြီးရဟုတ်တယ်အာပြောတယ်ဥတင်ဆန်တော်မှာအဲ့လိုစိတ်မကောင်းစရာပို့သေးဘူးညကြရင်မပို့နဲ့တဲ့သူကငူပြီးအိတ်မပြောတော့တချုပ်ချုပ်နဲ့ငူနေအဲ့လိုသူ့ပါတယ်ဟိုတနေ့အမတွေသူတို့တွားမယ်ဆိုတော့ကျွန်တော်ခွေးစားကအိတ်တော့ထည့်ပေးလိုက်တယ်
ဒါပါပဲအသိ6တောင်းနဲ့ဝယ်ပြီးထည့်ပြီးလိုချင်မှကြတော့မပါဘူးအကုန်လုံးပါတယ်ခံစားရတဲ့ဟာကြတော့ကိုခံစားရပါတယ်ဘူရောခံစားရတယ်တရှိတမိတ်လည်းခံစားရတယ်ဟုတ်ခံစားရတယ်ဘူးတွေပါပဲအဲဘာဖြစ်ဟိုသူခက်ခဲကြတော့လေပိုမပြောတတ်ကြဘူးပေါ့နော်ပြောတတ်တာလေပြောတတ်မဆိုတတ်နဲ့ပေါ့သူတို့မှပြန်မပြောတတ်ဆိုတော့ကိုအနာကိုလည်းကိုကောင်းတယ်ပေါ့နော်အဲ့တည်းပါပဲအကုန်လုံးကတော့ဒီကိုဟုတ်လို့ပုံကမာတယ်โอเคဒီရင်သွားရင်းနဲ့ပဲကလေးတွေတွေ့လို့ချင်းလဲအဲစာလေးတွေတွေ့ကြပါသူတို့ကနေရာတိုင်းကလေးတွေစီစဉ်ပြီးခဲ့ကြပါလို့ကျွန်တော်ပြောချင်ပါဟုတ်ကဲ့တချို့ကြတော့နော်တိရစ္ဆာန်ကိုမချစ်တဲ့လူကရှိရပါနော်ဒီမှာလူကကြတော့အကုန်လုံးချစ်တာရှိတဲ့လူကများအကုန်ချစ်တာချစ်တဲ့အခါကျတော့အကုန်လုံးကအဆင်ပြေတယ်အဲအကုန်လုံးခံစားရင်အတူတူပဲအတူတူခံစားရတယ်အဲ့အတွက်ကြောင့်မမကြီးကတော့အတူတူပါပဲဟုတ်တချို့ post တွေကြတော့လေဒီတိုင်းကျွန်တော်တို့ဆီရလူတွေကပြဿနာမှာပါယူတနာတင်စိတ်မတော်အဲ့တော့ကျွန်တော်ကဒါကိုဒီနေ့ရှုပ်နှောက်လေးလုပ်ပြီးတော့ဒီလိုလေးတင်ပေးလိုက်တာအဲ့ဒီခါကျတော့ဒီ post ကိုလူတွေကပို့ပြီးတော့ဟာသားအနေနဲ့ why share ကြတယ်စိတ်ဝင်စားမှုတွေပြောအဲ့အောက်မှာရှိတဲ့ဖုန်းနံပါတ်နဲ့ဆက်သွယ်ရမယ့်ဟာပို့ပြီးတော့ point တစ်ခုကပို့ပြန့်သွားတယ်ပြန့်သွားတဲ့ခါကျပို့ပြီးထိရောက်စေတယ်ပြီးတော့ကျွန်တော်တို့ရဲ့ဒီ share တစ်ခု post တစ်ခုကြတော့လေအဲ media ကျွန်တော်အထက်မှာဆိုဒီက media အပေါ်မှာညားရှိတယ်နော်ပြီးလို့ရှိရင်အဲတချို့ဒီ nepe ကတခြား nepe ကထင်ရှားကြော်ကြားသူတွေရှိအဲ့တော့အဲ့ဒါတွေကနေစပြီးစင်ကရှယ်သွားတဲ့ခါကျတော့ဒါပို့ပြီးတော့ထိထိရောက်ရောက်နဲ့ပို့ပြီးတော့တိတာလည်းမြန်သွားတယ်တင်းစီစစ်မှုလည်းပုံမြင်သွားတယ်အဲ့လိုပုံသာပါပဲခင်ဗျာသူချစ်ခင်ပါချစ်ခင်ချစ်ခင်ပြောပါဦးဒီထဲမှာတော့ဟာတာအနေနဲ့ပါပဲဥခဟာတာအနေနဲ့ပဲဟိုတက်စင်းသိအများကြီးတော်မှာပါပဲချစ်ခင်ကာလီကတော့ဒါပရိသတ်တွေအကုန်လုံးကချက်ခဲ့တဲ့ကာလီပါပဲလို့ချစ်ခင်ကာလီကတော့ပြောစရာမလိုပါဘူးတော့ပေါ့နော်အဲဒီကာလီကကိုတော့ပရိသတ်တွေချစ်တဲ့ကာလီကရုပ်ရှင်ကာကြီးကိုတင်အော်ရေတင်လိုက်ပေါ့နော်တင်လိုက်တဲ့ခါမှာအဲချစ်တဲ့ပရိသတ်ကြီးအခုယုံတင်တော့မယ်အဲ့ဘက်ကြောင့်လာပြီးအားပေးကြပါဦးလို့အဲ့လိုမျိုးပြောချင်ပါတယ်